ဒါဖြစ်သူကိုအမွေဆုံးခဲ့တဲ့မင်းသားကြီးဂျက်ကီချန်ရဲ့နောက်ွယ်ရဖြစ်ရမန်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ခရီးစီအင်္ဂါနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့တာယင်ဖြစ်သူကိုအမွေဆုံးခဲ့တဲ့မင်းသားကြီးဂျက်ကီချန်ရဲ့လူတည်နေတဲ့နောက်ွယ်ရဖြစ်ရမန်အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီရောက်နိုင်ငံရဲ့နာမည်ကြီးအကျော်မော်ပုဂ္ဂိုလ်
ောင်မြင်မှုအသီးသီးနဲ့ခြေတို့မြင်ရတဲ့နိုင်ငံကျော်ပုဂ္ဂိုလ်ဆိုတဲ့ဘက်အပြင်သူရဲ့မိသားစုအတိုင်းဝိုင်းအကြောင်းအရာကလည်းစိတ်ဝင်စားစရာပဲဖြစ်ပါတယ်ဂျက်ကီချန်ကအခုလိုနာမည်ကျော်ပုဂ္ဂိုလ်တူဖြစ်လာခဲ့တာမှလည်းသူရဲ့ငယ်ဘဝကပန်းကင်းလန်းလိုတာယာချမ်းမြေပွေရာကောင်းနေခဲ့တာမျိုးမဟုတ်ပါဘူးသူငယ်ရွယ်စဉ်အခါဆိုသူရဲ့မိဘတွေကမိဖွားစည်းတောင်မပေးနိုင်ခဲ့ပေရွှေပြောင်းဒုက္ခတဲ့မိဘနှစ်ပါးနေပြီးတော့လူဖြစ်လာခဲ့ရတာပါဖခင်ဖြစ်သူကအမေရိကန်တန်ယုံမှာထမင်းချက်မိခင်ဖြစ်သူကဂျုံယာဂျပန်အလုပ်ကိုလုပ်ရင်းငတ်တလဲပြတ်တလဲနဲ့ပဲဘဝကိုဖျက်ဆီးခဲ့ရပါတယ်ဂျက်ကီချန်ရဲ့ဘဝကငတ်မှုခေါင်းပါမှုတွေနဲ့အတူလောကဒဏ်ရဲ့ရိုက်ချက်ပြင်းပြင်းတွေကိုပါအလူလဲခံယူရင်းကြီးပြင်းခဲ့ရတာပါဒီလိုခက်ခဲကြမ်းတမ်းလာတဲ့ဘဝဘေးအခြေအနေတွေရဲ့လောကဒဏ်ရဲ့ပြင်းထန်လာတဲ့ရိုက်ချက်တွေအပြင်ဂျက်ကီချန်ကိုစီစနေကြပြီးတော့လိမ္မာပါနေတဲ့နာမည်ကျော်သရုပ်ဆောင်တဦးဖြစ်အောင်တွန်းပို့ပေးနိုင်ခဲ့တယ်ဆိုရင်လည်းမှမပါဘူးအရှင်လောကမှာဆရာတစုဖြစ်ခဲ့တဲ့ဂျက်ကီချန်ကသူ့ကိုယ်သူဘလောက်ပဲအောင်မြင်နေပါစေကိုကိုကိုအမြဲနှိမ့်ချပြီးတော့အသက်ရွယ်မရွယ်လူရန်စားအားလုံးအပေါ်ရိုသေချုံ့နှံစွာဆက်ဆံနေထိုင်ရင်အောက်ခြေလွခြင်းမရှိဘဲနဲ့ဘဝကိုဖျက်ဆီးနေထိုင်ခဲ့ပါတယ်သူငယ်စဉ်အခါကကြုံတွေ့ခံစားခဲ့ရတဲ့ငမမူကနေပေးခဲ့တဲ့သင်ခန်းစာတွေနဲ့အစီကန်းတွေကဂျက်ကီချန်ရဲ့ဘဝကိုအထောက်အကူပြုခဲ့ပါတယ်ဂျက်ကီချန်မှာသားနဲ့သမီးဖြစ်သူတွေလည်းရှိပါသေးတယ်အခုပြောပြပေးသွားမှာကတော့ဂျက်ကီချန်တယောက်သူ့ရဲ့သားအရင်းဖြစ်သူကိုအမွေဖြတ်ဆွန့်လွတ်ခဲ့တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဘလို့အကြောင်းအရာကများဂျက်ကီချန်လိုနာမည်ကြီးမင်းသားကြီးကသားဖြစ်သူကိုအမွေဖြတ်တဲ့အထိဖြစ်စေခဲ့ရလေအမွေဖြတ်ရလောက်တဲ့အထိသားဖြစ်သူအပေါ်စိတ်ဆိုးခဲ့ရတဲ့သားဖြစ်သူရဲ့လောက်ရက်ကောင်ကိုဘာများဖြစ်နေမလဲဆိုတာသိချင်ရင်တော့ချက်တဲ့အတူဗီဒီယိုလေးကိုဆက်ကြည့်လိုက်ရအောင်ပါရှင်။သားဖြစ်သူရဲ့အမိကတော့ JC Chan ဖြစ်ပြီးတော့1982ခုနှစ်ဒီဇင်ဘာလ3ရက်နေ့မှာမွေးဖွားခဲ့ပါတယ်။သားရောသမီးရောကငယ်ဘဝတွေဟာဖခင်ဖြစ်သူ Jackie Chan လိုခက်ခဲကြမ်းတမ်းတဲ့ဘဝနေထိုင်မှုပုံစံနဲ့ဆန့်ကျင်စွာပဲအဘဘကနေကျွေးဝချမ်းသာစွာနဲ့ရွှေဘော်များတင်ပြည့်ပြည့်စုံစုံဖျက်တမ်းကြီးပြင်းလာခဲ့ရတာပါ။သားဖြစ်သူကိုမွေးဖွားတဲ့အချိန်မှာဆိုရင်ဖခင်ဖြစ်သူ Jackie ကအနုပညာလောကမှာအအောင်မြင်ဆုံးအချိန်လဲဖြစ်ခဲ့တာကြောင့်ပါသားဖာနှစ်ယောက်ကသူတို့ရဲ့ရှင်သန်ခဲ့ရတဲ့ဘဝဘေးအခြေအနေချင်းလည်းမတူညီကြသလိုမိမိဘဝအပေါ်ထားရှိတဲ့ခံယူထားတဲ့ခံယူချက်တွေကလည်းမတူညီတာကြောင့်ဂျက်ကီချန်ကသူ့သားလေးရအလုပ်တစ်ခုကိုစိတ်ရောကိုယ်ပါနှစ်ပြီးမလုပ်နိုင်ပါကိုတော်တော်လေးကိုစိုးရိမ်ခဲ့ပါတယ်သားဖြစ်သူ JC Chan ကချမ်းသာကြောကြားမှုတွေကြားထဲမှာမွေးဖွားကြည်ပြင်းလာခဲ့ရတာကြောင့်တမယိုးချပညာရေးကိုဆက်လျှောက်ဖို့ရည်ကိုယ်လွန်းပေမဲ့ JC Chan အနေနဲ့သူ့ကိုယ်သူပညာရေးလမ်းကြောင်းနဲ့အဝင်ခွင့်ချမဖြစ်ဘူးဆိုတာရဲ့ပညာရေးပိုင်းမှာမိဘတွေမျှော်လင့်ထားကြသလိုမဖြစ်ထွန်းနိုင်ကြောင်းကိုသိရှိပြီးတဲ့နောက်မှာတော့သူဝါသနာပါရဂီတလမ်းကြောင်းကိုစတင်ရှောင်လန်းဖို့ရာအတွက်တက္ကသိုလ်ပထမနှစ်မှာကျောင်းထွက်လိုက်ပါတော့တယ်သူဒီလိုကြောင်းထွက်လိုက်တာကသူမိဘတွေကိုလည်းတော်တော်လေးကိုစိတ်ထိခိုက်စေပါတယ်။ဖခင်ဖြစ်သူနဲ့အတူတွေ့ပြီးတော့တရုတ်ဆောင်ခဲ့တဲ့တရုတ်ပြည်ရဲ့တော်လန်ကြီးဆက်က1931မှာလေပရိသတ်ကြီးထံကဝေဖန်မှုတွေများစွာရရှိခဲ့တဲ့အပြင်အဲဒီဆက်ကလည်းအရှုံးပေါ်ခဲ့ရပါတယ်။2014ခုနှစ်မှာတော့ဂျေစီချန်ကသူ့ဖေထံကအမွေဖြတ်ခံခဲ့ရတဲ့အထိဆိုးရွားတဲ့ပြစ်မှုတစ်ခုကိုလုပ်ခဲ့ပါတယ်။အဲဒါကတော့ JC ရဲ့လက်ထဲမှာမွေးရစေဝါလက်ဝဲတွေးရှိမှုနဲ့ရောင်းချဖြန့်ဖြူးမှုတို့နဲ့ပတ်သက်ပြီးအဖမ်းခံခဲ့ရပါတယ်။အဲဒီအဖြစ်ပြက်ကပိုဆိုးရွားစေခဲ့တာကလည်းဖခင်ဖြစ်သူဂျက်ကီချန်က2019ခုနှစ်ကတည်းကတရုတ်ပြည်ရဲ့မွေးရစေဝါတန်တမန်အဖြစ်တာဝန်ထမ်းဆောင်နေခဲ့တာကြောင့်လည်းဖြစ်ပါတယ်။ဒါကြောင့်သားဖြစ်သူဂျေစီချန်အဖမ်းခံရတဲ့ကိစ္စနဲ့ပတ်သက်ပြီးပြဿနာတွေကိုပုံကြီးချဲ့သလိုဖြစ်ခဲ့တာကြောင့်သားဖားနှစ်ယောက်ကြားမှာလည်းပြဿနာတွေဖြစ်ခဲ့ကြပါတယ်။ဆက်ဆံရေးတွေလည်းတင်းမာလာခဲ့ကြပါတယ်။လူအများကလည်းဂျက်ကီကသူကိုယ်တိုင်ကလူတိုင်းဆန်ပြဖြစ်နေပေမဲ့သားဖြစ်သူကိုတော့အစီကံရှိအောင်မတင်ပေးနိုင်ခဲ့ဘူးလို့ပြစ်တင်ဝေဖန်မှုတွေများစွာကိုမှတ်ချက်ပြုခဲ့ကြပြီးတော့မွေးရစေဝါတိုက်ဖြတ်ရေးတန်တမန်ဆိုတဲ့ဂုဏ်ပုံနဲ့မအပ်ဆက်လာဘူးဆိုတဲ့မှတ်ချက်တွေနဲ့ပါရှုံချခံခဲ့ရပါတယ်။
အရီဖြစ်ရကတရုတ်ပြည်တပြည်လုံးမှာပါဟိုလီတကြောကြောဖြစ်သွားခဲ့ရုံသာမကကမ္ဘာအထိပါထိတ်တန်းခေါင်းဆောင်ကြီးပိုင်းအဖြစ်ကိုခေါင်းကြီးပိုင်းအဖြစ်ကိုတရင်တပုတ်အဖြစ်ကိုပေါက်ရောက်ခဲ့တာဖြစ်ပါတယ်။ကြကြီးချန်ကလည်းအရီဖြစ်ရကြောင့်တာဖြစ်သူရဲ့လောရည်တွေကိုဆက်လက်တီးမခံနိုင်တော့ပဲအမွေဖြစ်ကြောင်းကြေညာခဲ့တယ်လို့တရားရုံးကြီးနေကိုလည်းအဝေးရနေတာဖြစ်ရှင်ပေးခဲ့ပါတ
都也努比亚楼底亚来，这看些大街巴嘞。这话前头人没打住嘛，这边给亚被买嘞，这轮这边讲给嘞，人马来看没都这是钱家罗，那时候嘛，都也买买来一片地造没，只要屋里个车买这一片地我来看给亚来一片，怕见片都也顺便请我吧，谁么刚说看有给亚玩嘞？啊，刚说钞票别个被买嘞，人类来多嘞大片都嘞，其实呢，咋了呢？手打票买这怕见我价格一片片够几倍哦，不然得记住嘞，一天面里有秒未被多价玩些。送你一首歌咯，阿龙，记住明天见嘛嘞。